ဟာရွာတိုင်းရှိရာဒေါ်များရင်တို့အိမ်ရှိမှာရေတွေထက်တက်နေတာရေတိုးနေတာပါဒေါ်များရင်တို့အိမ်ရှိမှာရေတိုးနေတယ်ဒီညတကောင်ကျော်ကနေပြီးတော့ရေတွေအရင်ရေကကြာလို့တန့်ရှင်းရေးလုပ်လို့တော့မပြီးသေးဘူးအခုနောက်တဲ့ရေကထပ်တိုးလာပြန်ပြီဒီရမမြင်တော့ไอ้အရင်ရေကကြာလုံးမပြီးသေးဘူးတန့်ရှင်းရေးတာမလုပ်ရဘူးနောက်တရေကထပ်တက်လာပြန်ပြီမမြင်တဲ့အတိုင်းပဲမရေးသေးအိမ်သုံးစင်းနဲ့ရွာတန်းရှိကာလမကြီးကအကုန်လုံးရေပြန်ကြော်နေပါပြီ那他们就多了你呀他们就多了你呀他们就多了你呀吧那是倒霉啊人家要干啥事的但把担心也慢慢弄完的那对人家太多了အဟိုးကတောင်ကြီးစိတ်တည်းလည်းညစ်နေပါပြီ